ဲ့နေကြီးမှာစီတာကစားဝဲ့နေကြီးလို့စီတာတကယ်ကနေကြီးကတကယ်ပြဿနာကနေကြီးကစားဒါဆိုဆရာသမားရဲ့နေကြီးထိုင်ရေးနဲ့ပတ်သက်လို့ကျွန်တော်တို့စစ်တမ်းပါပါဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့ data 73 ချက်ပေါ့ပါကျွန်တော်တို့အဓိကဒီ data တက္ကသိုလ်ဆရာဆရာမတွေအင်ကန်းရရှိဖို့အတွက်စတင်စစ်တမ်းကောက်ယူနိုင်ရေးနဲ့ပတ်သက်တဲ့သတင်းစာရှင်းလင်းပွဲကိုဩဂုတ်လ26ရက်နေ့ကရန်ကုန်တက္ကသိုလ်ဆရာများတမက်ကရုံးခန်းမှာပြုလုပ်ခဲ့ပါတယ်ဒီပွဲမှာတက္ကသိုလ်ဆရာဆရာမတွေရဲ့အခက်ခဲတွေနဲ့နေရာထိုင်ခင်းပြဿနာတွေအကြောင်းပြောဆိုခဲ့ကြတာပါခေအဆက်ဆက်မြန်မာနိုင်ငံမှာတက္ကသိုလ်ဆရာဆရာမတွေရဲ့ရပိုင်ခွင့်နဲ့ပတ်သက်ပြီးပြောဆိုခဲ့တာတွေမရှိပေမဲ့အခုပြည်သူအစိုးရလက်ထက်မှာတော့ဖုတ်ပြောလာတာမျိုးတွေရှိနေပါပြီနေစရာအိမ်ခန်းမရတဲ့ဆရာဆရာမတွေရဲ့စည်ရင်းကိုတော့ဒီလာထဲမှာစတင်ကောက်ယူတော့မှာဖြစ်ပါတယ်ဟုတ်ကဲ့လောလောဆယ်ကောက်တဲ့စစ်တမ်းကတော့ကျွန်တော်တို့ဟိုပါပေါ့အိမ်ခန်းရရှိမှုအခြေအနေပေါ့တက္ကသိုလ်ဆရာဆရာမများအိမ်ခန်းရရှိမှုအခြေအနေစစ်တမ်းပေါ့ဆရာဆရာမတွေကကျွန်တော်ခုနကပြောသွားသလိုပဲကျွန်တော်တို့ကစားဝတ်နေရေးလို့ဒါစီလိုက်ပြီးမဲ့စားတာနဲ့ဝတ်တာဒီလောက်ပြဿနာမတက်ပြီးမဲ့ရန်ကုန်မှာအဓိကတည်တာကနေရေးထိုင်ရေးအတားအသီးရတည်တာကျွန်တော်တို့ဆရာဆရာမတွေကကိုရတဲ့လာခနီးပါအပြင်မှာအဲ့ဒီလာကနေပါဘူးအိမ်ငှားနေရတယ်အိမ်ငှားစရိတ်ကအလောက်ထိကြီးရပေါ့အဲ့တော့ကျွန်တော်တို့ဒီဆရာဆရာမတွေကြုံတွေ့နေရတဲ့အိမ်ကိစ္စနဲ့ပတ်သက်လို့ကျွန်တော်တို့ဘာတွေဖြစ်လို့အိမ်တွေမရကြတာလဲပေါ့လျှောက်ထားတဲ့လူတွေရောဘယ်လောက်ရှိတယ်လဲဒီဘက်ကရောဘယ်လောက်ပေးနိုင်တာဒီဟာတွေကိုကျွန်တော်တို့ချိန်ဆပေးစီချင်တာပေါ့အဲ့တော့ဒီဘက်ဒီအရင်ဝင်ရှင်နာဘက်ကဒီဘက်အိမ်ငှားပေးရမယ့်ပုံကိုယ်တွေနေတယ်လဲကျွန်တော်တို့ဘက်ကစစ်တမ်းကသူတို့အသုံးဝင်ပါပါကျွန်တော်အနှုံးနှစ်ဖက်ကျွန်တော်တို့ကပြည်လေစီခြင်းတဲ့သဘောနဲ့ဆရာသမားတွေလည်းအိမ်ငန်းတွေအကုန်ရစီခြင်းနဲ့ဟိုဘက်ကလည်းသူတို့လေ့ကျင့်တဲ့ data တွေရရမယ်အဲ့ဒီအားနဲ့ကျွန်တော်တို့ data စောက်တာပါပဲမြန်မာနိုင်ငံမှာတက္ကသိုလ်ကောလိပ်ပေါင်း160ကျော်ရှိနေပြီးဝိဆာသိပ်ပံ44ကျောင်းမှာ14ကျောင်းကတော့တက္ကသိုလ်ဆရာဆရာမအသင်းတွေဖွဲ့စည်းပြီးဖြစ်ပေမဲ့တနိုင်ငံလုံးအတိုင်းအတာနဲ့ကျောင်းတိုင်းမှာတရားဝင်ဖွဲ့စည်းနိုင်ဖို့ကတော့အစိုးရရဲ့ထောက်ပံ့မှုလိုအပ်နေသေးတဲ့အကြောင်းလဲဒီပွဲမှာပြောဆိုခဲ့ကြပါတယ်ရန်ကုန်တက္ကသိုလ်တင်းချကတိကဦးကြည်ထင်ပေါ်ကအခုလိုစစ်တမ်းကောက်ယူမှပညာရေးဝန်ကြီးဌာနဘက်ကခိုင်လုံတဲ့သတင်းအချက်လက်ရရှိမှဖြစ်တယ်လို့ဆရာဆရာမတွေအတွက်ဂုံတိတ်ခါနဲ့ကိုက်ညီတဲ့အိမ်ကန်းတွေရရှိစေခြင်းနဲ့အကြောင်းလဲပြောဆိုခဲ့ပါတယ်ဆရာဆရာမတွေကိုသူတို့ဂုံတိတ်ခါနဲ့လျော်ညီတဲ့အိမ်ကန်းရအောင်ဇာစီချင်တာပေါ့ဇာစီချင်တော့ဒုစစ်တမ်းရဒုကတော့ဒီရေးရကော်မတီတွေကနေတဆင့်เจ้าဒီဘက်ကိုလည်းအစိုးရကိုလည်းတို့ကပြောမယ်ခုနရေးရကော်မတီတွေလည်းပြောမယ်ရေးရကော်မတီတွေကခုနတို့လုတ်ပိုင်ခွင့်ရှိတာနှစ်ခုရှိတာပေါ့တစ်ခုကအစိုးတင်လို့ရတယ်နောက်တစ်ခုကအစိုးရကိုမေးခွန်းထုတ်လို့ရတယ်ခင်ဗျားတို့ဒါဟုတ်သလားမဟုတ်ဘူးလားဒီလိုမျိုးမေးခွန်းထုတ်လို့ရတယ်မေးခွန်းထုတ်လို့ရတော့ကျွန်တော်တို့ရေးရကော်မတီတွေနဲ့လည်းတို့ကလည်းကျွန်တော်တို့ဆီကစာတန်းနေတောင်းတယ်တို့တင်ပေးနိုင်လောက်တဲ့စာတန်းမျိုးတွေကျွန်တော်တို့ပြည့်စုံပေးပါတို့တင်ပေးမယ်ဆိုတော့ကျွန်တော်တို့ရဲ့အဓိကရည်ရွယ်ချက်ကတော့ဆရာဆရာမတွေသူတို့နဲ့ဂုံတိတ်ခါနဲ့လော်နေတဲ့အိမ်ငန်းလေးတွေဈာစီခြင်းနဲ့ရည်ရွယ်ချက်ပါပြီးတော့တစ်ဖက်ကလည်းအကြက်အသေးတွေရှိတာပေါ့အိမ်ငန်းမပေးနိုင်ဘူးဆိုသူတို့လည်းဘာအကြက်အသေးတွေရှိတယ်ဒါတွေကိုလည်းကျွန်တော်တို့ကပူးပေါင်းဆောင်ရွက်လို့ရရင်ပူးပေါင်းဆောင်ရွက်စီခြင်းလို့ဒါကျွန်တော်တို့လုပ်တဲ့လုပ်ဖြစ်ပါတယ်